อารมณ์เมย์มิงลาวะครับเนี่ยเดี๋ยวว่าอยู่ๆชั้นเนี่ยก็เปลี่ยนเลยจู่ๆไล่ไปได้อคูโซยเสียรุ่นหน้าลาวายลาวะกูยาวชิโลลาวะพี่หน้าลาวายลาวะก็นี่ภิโยลากงเนี่ยอธิงวยเมียๆวินสิแม้อสวนแท้ยะดิอาลีตะคู่โหเสียเปาะปะไปตัวมาဖြစ်ပါတယ်ဆက်တော့အခုရောက်နေတဲ့နာလာပိုင်းမှာ ငွေဝင်နေနေတဲ့သူတွေရှိရယ်ငွေမမြဲတဲ့သူတွေရှိရယ်ငွေလုံးဝမဝင်တဲ့သူတွေလည်းရှိရယ်ငွေကြီးခတ်ခဲနေတဲ့သူတွေလည်းရှိရယ်အဲအားကြောင့်မလို့เนาะငွေများများဝင်စေပြီးတော့ငွေများများဝင်စေပြီးတော့ငွေကြီးခတ်ခဲနေပြီးလည်းစေမဲ့အစွမ်းထက်ယရိယာလေးတစ်ခုကိုဆရာဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ယရိယာရဲ့နာမည်ကလည်းလာဝတ်နာလာပိုင်းလာဝတ်ငွေများများဝင်စေမဲ့အစွမ်းထက်ယရိယာဖြစ်ပါတယ် ဆရာကပြောပြသွားမယ့်ယရိယာဆရာကိုယ်တိုင်တေချာတွက်ချက်ပေးထားတာဖြစ်ပါတယ်ဒီယရိယာကိုပြုလုပ်ပြီးပြီဆိုတာနဲ့9ရက်အတွင်းမှာပဲဟိုဆရာတို့ငွေကြေးခတ်ခဲနေပြီးလေသေးတယ်ပြီးတော့နာလာပိုင်းလာဝတ်ကနေပြီးတော့လာကုန်တဲ့အထိငွေများများဝင်စေတယ်ငွေဝင်ကျန်းစေတယ်အဲအားကြောင့်မို့ဆရာကဒီနေ့ပြောပြသွားမယ့်ယရိယာယရိယာရဲ့နာမည်ကတော့လာဝတ်ငွေများများဝင်စေမယ့်ယရိယာဖြစ်ပါတယ်ဒီယရိယာကိုမိမိရ
ဒီနေ့ကျွန်တော်တို့ကဗာလိမယ်ဆိုတာကိုဆရာအာမခံပါတယ်ရှုံယုံကြည်ကြည်နဲ့လုပ်ဖို့ပဲလိုပါတယ်နော်အခုဒီရဒီအားလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာတေချာလေးရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းစောင့်အောင်ကြည့်ပေးပါဒါမှဆရာပြောတဲ့စောင့်ရင်းစောင့်ရင်းတွေကိုလည်းသိရမှာဖြစ်ပါတယ်ညဒီနေ့ပြောပြသွားမယ်ရဒီအားလေးကိုအခုရောက်နေတဲ့အခုရောက်နေတဲ့ဆရာတို့နှစ်လပိုင်းလာဝက်ကန
ဖျားရှင်ကိုရောမြတ်ကြီးကိုအကျော်နှစ်ခုကပ်ပါမယ်เนาะအကျော်နှစ်ခုဖြစ်ပါတယ်အကျော်ကတော့ဘုရားကျော်လဲရတယ်တူဦးကျော်လဲရတယ်စက်သွုံကျော်လဲရတယ်ပြောင်းမှုကျော်လဲရတယ်ဘာကျော်နေနေရတယ်အိမ်မှာကိုချိုက်တယ်လို့ကျော်ပြီးတော့ကတ်လဲရတယ်အပြင်ကအကျော်ဝယ်ကတ်လဲရတယ်အကျော်နှစ်ခုကပ်ပါမယ်ကိုချိုက်တဲ့အမျိုးအစားကိုချိုက်တဲ့အကျော်ကိုကတ်လို့ရတယ်ပြီးကော်ဖီတစ်ခွက်ကတ်မယ်ဒီစီမီးဖြူရောင်သုံးနိုင်ဟုတ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်မယ်ပြည်စရာတို့တန်မုတ်တေကာရာကိုခုနှစ်ခေါက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ဆူတောင်းပါဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနှစ်လပိုင်းလာဝတ်ကနေလာကုန်တဲ့ထိတော့ငွေများများဝင်စေမယ်ငွေဝင်ချမ်းစေမယ်တော့အကျော်နှစ်ခုကော်ဖီတစ်ခွက်စီမီးဖြူရောင်သုံးနိုင်ဟုတ်ကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားမြတ်တာအကျိုးများကြောင့်တပည့်တော်သည်နှစ်လပိုင်းလာဝတ်ကနေလာကုန်တဲ့ထိငွေများများဝင်ပါစေငွေဝင်ချမ်းပါစေဒီသမကလူနိုင်တန်းနိုင်ပြရစေဒီသမကတာလနာပြုနိုင်ပြရစေသူကြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီဆိုတော့လည်းဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေပြည်သားစုတွေကိုလည်းဒီရတရားလေးကိုပြန်လည်မျှဝေပေးပါကုသိုလ်ပြုရတရားကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရစေတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြည့်ဝစေပါတယ်အဲဒါကြောင့်ဆရာတို့ဒီရတရားကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်တော့ဆရာတို့ဒီရတရားပြုလုပ်တဲ့နေ့မှာတော့ဆရာတို့အချိုးပေးကနန်းလေးကတော့1နှစ်ခွန်8ပိုးဖြစ်ပါတယ်1ရက်2ရက်ခွန်ရ8ရက်9ရက်ဖြစ်ပါတယ်အချိုးပေးရောင်ကတော့အဖြူရောင်ဖြစ်ပါတယ်ရှောင်းမှာတော့မဲသားမစားပါနဲ့နော်ဟောတော့ကော်ဖီနဲ့ဒီအကျော်နှစ်ခုရတရားကိုကတ်လို့ကြရဲပြုလုပ်ကြရဲခုနှစ်ရသားသမီးအားလုံးဆရာရဲ့မေတ္တာတက်ကြောင်လို့ငွေဝင်ပြီးတော့ငွေများများဝင်ပြီးတော့ဝင်ဝင်ကျန်းကြပါစေလို့ဆရာဆုတောင်းပေးပါတယ်ဆရာစီမှာလည်းအခုနှစ်လပိုင်းလာဝတ်ရတရားတင့်ဖြစ်တဲ့ရွှေမြည်ပြန်ဆိုတဲ့ရတရားကိုအခုပဲလာအပ်နိုင်ကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်